Today I want to tell you about how to make the bed. Soဒီနေ့ပြောပြမှာကကြတော့အိယာဘယ်လိုလုပ်လဲဆိုတော့ပြမယ်။ဟုတ်တယ်။အိယာဘယ်လိုလုပ်လဲ။အိယာတိုင်းမယ်ဆိုတော့ဘယ်မှာဆိုအိယာထားတာပြောကြမယ်နော်။ In the morning I wake up I get out of bed. In the morning မနက်ခင်းမှာ I wake up ကျွန်တော်အိယာထားတယ် I get out of bed. အိယာဒီမှာကိုထွက်လိုက်တယ်။ဟုတ်ပြီနော်။ဆိုတော့ firstly I gather the bottom of the mosquito net. အဲ့တော့ firstly ဆိုတော့ပထမဦးစွာ I gather the bottom of the mosquito net.Mosquito net ဆိုတာခြံအောင်အဲ့တော့ခြံအောင်ရဲ့ gather ဆိုစုကင်လိုက်တာဟုတ်ပြီနော် gather တော့ဗါလဲစုကင်တာအဲ့တော့ I gather the bottom of the mosquito net ခြံအောင်ရဲ့အောက်ခြေကနေစုပြီးကင်လိုက်တယ် I put it on the roof အဲ့ဒီခြံအောင်စုပြီးသားကိုဆိုတော့ခြံအောင်ရဲ့အမိုးကိုပြန်တင်လိုက်တာပြောတာရမလားအဲ့တော့ firstly I gather the bottom of the mosquito net I put it on the roof ရမလားအဲ့ဒီဟုတ်ပြီနောက်က I remove the pillow and blanket ဟုတ်လေ I remove the pillow and blanketတော့ remove ဆိုတာဖယ်လိုက်တာ pillow and blanket เนาะခေါင်းအုပ်နဲ့ဆောင်းတွေကိုဖယ်လိုက်တယ်အရင်ဆုံးပြီးရင် I take the bed sheet I take the bed sheet အဲ့တော့ bed sheet bed sheet ဆိုတာအေးရခင်းဆောင်ဟာလေလေအေးရခင်းဆောင်အဲ့တော့ I take the bed sheet I shake it ဆိုတာခါတာ shake it တော့လေခါတယ်အေးရခင်းဆောင်လို့ယူမယ်ခါလိုက်တယ်ခါပြီး I spread it on the bed ဟုတ်တယ်လေ I spread it on the bed spread S P R E A D spread ဆိုတာဖြန့်ခင်းတာ on the bed ဆိုတော့ဘယ်လိုဖြန့်ခင်းလဲအဲ့ရပြီးတော့ဖြန့်ခင်းလိုက်တယ်ဟုတ်ပြီအဲ့ဒါပြီးတော့ဆရာက I take the pillow ဟောင်းယူလိုက်မယ် I put it on the bed sheet ဆိုတော့ဖြန့်ခင်းပြီးသားအဲ့ရခင်းမှာပြန်တင်လိုက်တယ်နောက်က I take the blanket ကျွန်တော်ဆောင်းယူလိုက်တယ်ပြီး I shake it အဲ့ဒီဆောင်းဘာလုပ်လဲခါပြီး I fold it ခောက် fold တော့ဟုတ်တယ်ခောက်တာ I fold it အဲ့ဒီဆောင်းခောက်တယ် finally I put the blanket on the pillow ဆိုတော့ခောက်ပြီးသားဆောင်းလေးကိုခေါင်းပေါ်လုပ်ရတယ်ပြန်တင်လိုက် in this way I make the bed ရမလားရပါတယ်အဲ့တော့ဆရာအစအဆုံးတစ်ခေါက်ပြောရမယ်အားတော့နော် In the morning I wake up I get out of bed I want to make the bed Firstly I gather the bottom of the mosquito net I put it on the roof I remove the pillow and blanket I take the bed sheet I shake it I spread it on the bed I take the pillow I put it on the bed sheet I take the blanket I shake it I fold it finally I put the blanket on the pillow in this way I make the bed ရပါလား Bye. Yeah, that's all.